အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်ပေါ်မြင် YouTube Channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ Channel ကို Subscribe နဲ့ Like မလောက်ရသေးဘူးဆိုတော့လောက်သွားပေးဖို့တောင်းဆိုချင်ပါတယ်။တောင်ပြည်နယ်ရရှိဖို့တောင်တမျိုးသားလုံးအဖိနှခံဘဝကနေလွမြောက်ဖို့နဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေရရှိဖို့ဆိုတဲ့ပလောင်အမျိုးသားလွမြောက်ရေးတပ်ဦး PSLF TNA ရဲ့ရည်မှန်းချက်ဘလောက်ထိခရီးပေါက်နေပြီလဲဆိုတာဒီဗီဒီယိုမှာရှုစားနားဆင်ရမှာဖြစ်ပါတယ်။တောင်လူမျိုးတွေဟာရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲနမ်ဆန်မန်တုံနမ်ခမ်မူဆဲကုတ်ခိုင်နမ်မတူတီပေါ်လာရှိုးမျိုးတွေမှာအများဆုံးနေထိုင်ကြပြီးတော့ရှမ်းပြည်နယ်တောင်ပိုင်းမိုင်းကိုင်အပြင်မိုးမိတ်မိုးကုတ်တွေမှာလည်းအ ਨੇ စုနေထိုင်ကြပါတယ်။တောင်လူမျိုးတွေရဲ့လူဦးရေဟာတသန်းကျော်ရှိပါတယ်။တောင်လူမျိုးတွေကိုတောင်ပိုင်းစော်ဘွားအဆက်ဆက်တို့ကလွန်ခဲ့တဲ့နှစ်ပေါင်း1000ကျော်ကတည်းကတောင်လူမျိုးတွေကိုဆွေစဉ်မျိုးဆက်အရအုပ်ချုပ်ခဲ့ပြီးနောက်ဆုံးစော်ဘွားကတော့ပင်လုံညီလာခံမှာမြန်မာနိုင်ငံရဲ့ပထမဆုံးနိုင်ငံတော်သမ္မတလုပ်ဖို့ကံလန်းခံခဲ့ရတဲ့ဇော်ဘွားဆက်ကွန်ပန်စင်ပဲဖြစ်ပါတယ်။1958ခုနှစ်မှာဇော်ဘွားအာနာဆွန့်လုခဲ့ပြီးပရိသေအုပ်ချုပ်ရေးစနစ်ကိုအဆုံးသတ်သွားတဲ့နောက်တန်အမျိုးသားရေးလက္ခဏာတွေကိုငြိမ်းချမ်းတဲ့နိုင်ငံရေးနိလန်းနဲ့လှုပ်ရှားဖို့အတွက်ပစပတ်တပ်နာလေ။နံပါတ်ဦးရင်းကတအားလိုဘန်နံပါတ်အားရင်းတခမျိုးအလော့တော့ပတိပညာနိလာယန်နိလာပိုင်။ပလောင်အမျိုးသားစီလုံးညီညွတ်ရေးအဖွဲ့ချုပ်ကို1946မှာဖွဲ့စည်းခဲ့ပေမဲ့တော်လန်ရေးကောင်စီစီအစိုးရလက်ထက်1962ခုနှစ်မှာဖျက်သိမ်းခံခဲ့ရပါတယ်။အဲဒီနောက်တအန်းပလောင်အမျိုးသားရေးကိုကာကွယ်ဖို့အတွက်တအန်းမျိုးချစ်လူငယ်တွေနဲ့တောင်ပိုင်းဇော်ဘွားຫນွေစုတွေစုပေါင်းပြီးတော့1963ခုနှစ်မှာပလောင်အမျိုးသားအဖွဲ့တရင်ငားနဲ့တရင်ချောက်တို့ကိုဖွဲ့စည်းခဲ့ပြီးလက်နက်ကင်တော်လန်ရေးကိုစတင်ခဲ့ပါတယ်။အဲဒီနောက်1986မှာပလောင်ပြည်နယ်လူမျိုးရေးတပ်မတော်အဖြစ်ပြင်ဆင်ဖွဲ့စည်းခဲ့ပြီးပလောင်တောင်ပိုင်းနယ်တွေကိုခုခံကာကွယ်စုမှုခဲ့ပါတယ်အခြေအနေအကြောင်းမျိုးမျိုးကြောင့်1997မှာစစ်အစိုးရနဲ့အပြစ်ခက်ရက်စဲခဲ့ပြီးဒီအခြေအနေကိုလက်မခံတဲ့မျိုးချစ်လူငယ်တွေဖြစ်တဲ့မိုင်းအိုက်ဘုံမိုင်းအိုက်ပန်းတို့အဖွဲ့ကအမျိုးသားဒီမိုကရေစီတပ်ပေါင်းစုမာရသယုံဆိုင်တဲ့ KNU နယ်မြေစီကိုတွားရောက်ပြီးတော့မှပညာသင်ယာကနေ1992ခုနှစ်ဇန်နဝါရီလ12ရက်နေ့မှာ PSLF ကိုစတင်တရီတဲခဲ့ပါတယ်နာဖာဆိုရရဲ့ဖီအားကြောင့်2005ခုနှစ်မှာအင်အား900ခန့်ရှိတဲ့ PSLO PSLA ဟာအပြီးအပိုင်လက်နက်အခရပြီးတခန်းရက်ခရပြန်ပါတယ်။ဒါ့ပေမဲ့လည်းထိုင်းနယ်စပ်မှာ PSLF ထူထောင်ထားတဲ့တအားလူငယ်တွေနဲ့ PSLO ခေါင်းဆောင်တွေတိုင်ပင်ပြီးတော့တအားလက်နက်ကန်တပ်ဖွဲ့ပြန်လည်တူထောင်ဖို့ဆိုပြီး2009မှာပြန်လည်လုံပန်းခဲ့ပါတယ်။အဲ့ဒီနောက်2009မှာကျင်းပတဲ့ PSLF တတိယအကြိမ်ညီလာခံမှာတန်အမျိုးသားလူမျိုးရေးတက်မတော် TNA ဖွဲ့စည်းရေးကိုအတည်ပြုခဲ့ပြီးတော့တနက်22လက်တာရှိတဲ့အင်အား50ခန့်နဲ့2017ခုနှစ်မှာတအန်းဒေတာအတွင်ပြန်လည်ဝင်ရောက်လာပြီးစီယုံလှုပ်ရှားမှုတွေစတင်ပါတော့တယ်။အခုလက်ရှိ PSLF TNA ရဲ့ခေါင်းဆောင်တွေကတော့ဩကရတာအိုင်ဘုံဒုဩကရတစ်တာကျူကြာဒုဩကရနှစ်တာခူလန်အထွေထွေတွင်းရေးမှုတာဘုံကျော် COC ချုပ်အဟုတ်ပလန်အထွေထွေအုပ်ချုပ်ရေးမှူးတာကူကြနဲ့ပြပတ်ဆက်ဆက်ရေးဌာနမှူးတာပန်လပြန်ကြားရေးဌာနမှူးတာအကျော်တို့ပဲဖြစ်ပါတယ်။ PSLF တင်ရတဲ့ဟာရွှေလီကြံဝဲတွင်အတွင်းမှာအဓိကလှုပ်ရှားပြီးတော့ပျောက်ကြားစစ်ဆင်နေရတဲ့အတွက်ဌာနချုပ်တည်နေရကိုတော့လျှို့ဝှက်ထားရှိပါတယ်။တန်းဒေတာကိုရွှေလီခရိုင်တန်လွင်ခရိုင်နတ်မတူခရိုင်မော့ကုတ်ခရိုင်လာရှိုးခရိုင်ဆိုပြီးတော့မှခရိုင်၅ခုနဲ့ဖွဲ့စည်းအုပ်ချုပ်ပါတယ်။ဖွဲ့စည်းမှုပုံစံကတော့ဗဟိုခရိုင်မြို့နယ်ကျေးရွာအုပ်ချုပ်အဆင့်ကျေးရွာအုပ်စုအစဉ်ကျေးရွာအစဉ်ဆိုပြီးတော့မှအစဉ်အဆင့်အုပ်ချုပ်ပါတယ် TNA ကိုတပ်မ9ခုနဲ့ဖွဲ့စည်းထားပြီးတော့မှတရင်ပေါင်း35ရင်းရှိပါတယ်တရင်35ရင်းအပြင်ကွန်မန်ဒိုအဖွဲ့ဗျူဟာအဖွဲ့ဆိုပြီးတော့မှလည်းထပ်မံဖွဲ့စည်းထားပါသေးတယ်တရင်မှာအင်အား150ကနေ200ထိရှိမယ်လို့ခန့်မှန်းလို့ရပါတယ် PSLF TNA ဘလို့ဖွဲ့စည်းပြီးအလုပ်လုပ်နေလဲအခုဆိုရင် PSLF TNA မှာလုပ်ငန်းဌာန73ခုနဲ့လုပ်ငန်းကော်မတီ10ခုကိုဖွဲ့စည်းနိုင်ခဲ့ပြီးတော့ကာကွယ်ရေးအုပ်ချုပ်ရေးတရားစီရင်ရေးကျန်းမာရေးပညာရေးဗန္ဒာရေးစီးပွားရေးအခွင့်ဌာနမဟာမိတ်နဲ့နိုင်ငံခြားဆက်ဆံရေးတရင်းနဲ့ပြန်ကြရေးသဘောအပဲဝင်းကျင်ထိန်းသိမ်းရေးအမျိုးသမီးဖွံ့ဖြိုးရေးစာနယ်ရိက္ခာထောက်ပံ့ရေးနဲ့ဖူလုံရေးဆိုပြီးတော့မှဌာန73ခုကိုဖွဲ့စည်းနိုင်ခဲ့ပါတယ်ဒါအပြင်လုပ်ငန်းရေးရာကော်မတီတွေဖြစ်တဲ့သာသနာရေးဒေသဖွံ့ဖြိုးတိုးတက်ရေးပြည်သူဆက်ဆံရေးမူရည်စေဝါတိုက်ဖျက်ရေးတန်းစာပေပြန်ပွားရေးနိုင်ငံရေးစီးပွားရေးမွေးမြူရေးလူမှုရေးနဲ့တင်နန်းရေးရာကော်မတီ10ခုကိုဖွဲ့စည်းပြီးတော့မှလုပ်ငန်းတွေကိုအစဉ်တစိုက်ကြိုးပမ်းလှုပ်ဆောင်နေပါတယ်။ TNA မှာ
အင်အား40ခန်းနဲ့သာဖွဲ့စည်းခဲ့တဲ့ TNA ဟာအခုဆိုရင်အင်အားစုစုပေါင်း1000ကနေ1000ခွဲဝန်းကျင်မှာရှိနိုင်ပါတယ်လက်နက်တပ်စင်မှုမှာခင်မီချေမုံရေးပိုင်ဖယ်တွေတပ်စင်နိုင်ပြီးတော့မှလက်နက်ရရှိနိုင်တဲ့လမ်းကြောင်းကတော့တိကျတဲ့အထောက်အထားမရှိပါဘူးအခုပြစ်လက်နက်အနေနဲ့တရခုမမ60မမတွေကိုတုံးဆွဲနိုင်တာကိုတွေ့ရပါတယ်ပြီးခဲ့တဲ့နှစ်ပိုင်းကမန္တုံမြို့နယ်ကလက်နက်ကိုတောင်တစ်ခုကိုအစိုးရတပ်သိမ်းဆီးမိတဲ့နေရာမှာခင်မီလက်နက်ငယ်အများအပြားအပြင်တရုတ်စစ်တပ်ထုတ်တဲ့တရုတ်စစ်တပ်တွေမှာတွေ့ရတဲ့လေရင်ပစ်ဒုံးကျည်ဖြစ်တဲ့ FM6 အမျိုးအစားလဲပါတာကိုကြည်ချင်းအဖြစ် TNA တပ်ဟာခင်မီတဲ့လက်နက်မျိုးစုံကိုတုံးဆွဲနိုင်ပြီလို့မှတ်ချက်ပြုနိုင်ပါတယ် TNA မှာတပ်ပေါင်းစုရှိလား TNA ဟာမြောက်ပိုင်းမဟာမိတ်ဖြစ်တဲ့ FPNCC အဖွဲ့ဝင်လည်းဖြစ်ပါတယ်ဒါအပြင်ရခိုင်တပ်တော်AA ကိုကန့်တက်မတော် MNDA တို့နဲ့လည်းညီနောင်မဟာမိတ်ဖွဲ့ပြီးတော့စီရင်မှာအတူတကွလှုပ်ရှားပါတယ်အပြည့်အခက်ရစဲရေးဆွေးနွေးပွဲအတွက် AA MNDA KIA တို့နဲ့ပူးပေါင်းပြီးတော့ SSPP SSA နဲ့လည်းမဟာမိတ်ဖြစ်ပါတယ် TNA အနေနဲ့အစိုးရနဲ့ဆက်ဆံရေးဘယ်လိုရှိနေလဲငင်းချာရေးလုပ်ငန်းစဉ်စခဲ့တဲ့ဦးသိန်းစိန်အစိုးရလက်ထက်တလျှောက်လုံးနဲ့2018ခုနှစ်နှစ်ကုန်ပိုင်းအထိအစိုးရတက်က TNA AA MNDA တို့ ਨੇ ငင်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်ဖို့အတွက်အသေးအမှတ်မပြုဘဲလက်နက်အဖို့သာ PR ပေးခဲ့ပါတယ်ဒါပေမဲ့တိုက်ပွဲတွေသာတောက်လျှောက်ဖြစ်နေတဲ့အတွက်2018နှစ်ကုန်ပိုင်းကနေစပြီးတော့မှညီနောင်သုံးဖွဲ့ကိုအပြစ်ရက်ဆွေးနွေးဖို့တက်ကသဘောတူခဲ့ပြီး2019ခုနှစ်မှာတွေးဆောင်ဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်2020နောက်ပိုင်းမှာတော့တွေးဆောင်မှုတွေရပ်တန့်နေပေမဲ့အပြန်အလှန်အပြစ်ရက်ကြေညာပြီးတော့မှတိုက်ပွဲတွေလျှော့ချထားပါတယ်TNA ရဲ့နိုင်ငံရေးစီရေးဘယ်လိုရှိနေလဲနိုင်ငံရေးအရာကိုပိုင်ပြထန်းခွင့်ကိုပိုင်အုပ်ချုပ်ခွင့်ရှိတဲ့တအားပြည်နယ်ကိုတောင်းဆိုတယ်တအားပြည်သူလူထုနဲ့အရက်ဘက်အဖွဲ့အစည်းတွေအကြားဩစာတက်ရောက်မှုရှိတယ်စီရေးအရာချင်းမုံရေးတိုက်ပွဲကြီးတွေမတွေ့ရပေမဲ့ရွှေလီကြိုင်ဝဲကွင်အနှံ့အပြားမှာပျောက်ကြားစစ်ဆင်ခြင်းတွေရှမ်းမြောက်မှာရှိတဲ့အဓိကဆက်သွယ်ရေးလမ်းကြောင်းတွေကိုထိန်းချုပ်တာတွေမြို့ပေါ်တွေမှာတိုက်ခိုက်တာတွေကြွန့်ကြွန့်ကျင်ကျင်ပြုလုပ်နိုင်ပါတယ်ထူးခြားမှုကတော့ညီနောင်မဟာမိတ်နဲ့ပြင်ဦးလွင်မှာစစ်တင်နန်းကျောင်းကိုဝင်တိုက်တာတွေနောင်ချိုကုန်းထိပ်တရဖောက်ခွဲတာတွေ105မိုင်ကုံသွယ်ရေးစခန်းတွေဝင်တိုက်တာတွေက TNA ရဲ့ကြီးမားလာတဲ့အင်အားကိုပြသနေပါတယ်။ဒါအပြင်နတ်မတူကြောင်မဲတီပေါ်နဲ့မိုင်းဝီနမ်ခမ်းတွေမှာထိုးဖောက်ဝင်ရောက်ဖို့စူးစမ်းနေတဲ့ RCSS SSA အဖွဲ့ကိုရှမ်းပြည်နယ်မြောက်ပိုင်းကနေထွက်ခွာသွားအောင်တိုက်ထုတ်နိုင်ခဲ့ပါတယ်။အခုလက်ရှိအချိန်မှာ PSLF TNA ရဲ့အုပ်ချုပ်ရေးဌာနဟာမျိုးပြတွေမှာအာနာဆိုးမှုမှုအားနည်းနေသေးပေမဲ့တန်းဒေတာတစ်ခုလုံးအတိုင်းအတာဖြစ် 80 ရာခိုင်နှုန်းအထိခြေဆန့်လှုပ်ဆောင်နိုင်ပြီဖြစ်ပါတယ်။မျက်မှောက်မှာတန်းတက်မတော်အနေနဲ့ကျေးလက်အပြင်မျိုးပြအထိတစခြေဆန့်လာတဲ့ပုံစံမျိုးနဲ့အုတ်ချိုးရေးရန်တရားကိုချက်ထွင်လာတဲ့အခြေအနေကိုပြည်သူလူထုတွေကလည်းလှိုက်လှိုက်လှဲလှဲကြိုဆိုမှုကိုတွေ့မြင်နိုင်ပါတယ်။ဒါတွေကိုကြည့်ချင်းအဖြစ် PSLF TNA နဲ့တအံလူထုတွေရဲ့ရည်မှန်းချက်ဖြစ်တဲ့တအံပြည်နယ်ရရှိရေးဆိုတဲ့ပန်းနိုင်ကိုအရောက်လှမ်းဆွတ်နိုင်လိမ့်မယ်လို့မြင်မိပါတယ်။ဒီဗီဒီယိုကိုကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ထပ်တင်ဆက်မယ့်တိုင်းရင်းသားလက်နက်ကိုင်အကြောင်းအရာတွေကိုစောင့်မျှော်နားဆင်ပေးဖို့တောင်းဆိုချင်ပါတယ်။အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။